အားလုံးပဲမင်္ဂလာပါယခုပြောပြပေးသွားမယ့်ရုပ်ရှင်ကားကတော့ Event Tone ဆိုတဲ့ရုပ်ရှင်ကားပဲဖြစ်ပါတယ်။မိုးကြီးလေထန်တိုက်နေတဲ့မုန်တိုင်းညမှာ Gradient လို့ခေါ်တဲ့လူအုပ်ကြီးတစ်ယောက်ကသူ့ရဲ့အင်ရှင်မှာထူးဆန်းတဲ့စာအုပ်တို့ကိုကောက်တွေ့ခဲ့ပါတယ်။အဲ့ဒီစာအုပ်ကိုလူသားတွေရဲ့အရေးကွန်ဆက်ဆက်နဲ့ချုပ်ထားပြီးဘာမှမသိတာနဲ့အိမ်ထဲကိုယူလာခဲ့ပါတော့တယ်။စာအုပ်အဖုံးပေါ်ကတစေမျက်နှာကြီးကအသက်ဝင်လှုပ်ရှားနေပြီးသူ့ကိုအခက်အခဲတွေနဲ့ကြုံတွေ့တိုင်းဒီစာအုပ်ကိုသုံးဖို့ပြောနေခဲ့ပါတယ်။ဒီချိန်မှာ Gradient စိတ်ထဲမှာထူးဆန်းတဲ့ခံစားမှုတွေစဖြစ်လာပြီးမြောက်ခန်းထဲကိုရောက်သွားခဲ့ပါတယ်။စာအုပ်ကိုပြစ်ချပြီးနောက်မှာတော့ထိုတိုင်းမှာကျူတချောင်းချီကကိုကိုကိုကျူးဆွဲချကတက်တည်သွားခဲ့ပါတယ်။ဆယ်စုနှစ်ပေါင်းများစွာကြာမှာတော့မြေပိုင်ရှင်ကြီး David က Gradient ပိုင်ခဲ့တဲ့အင်ကြီးကိုဝယ်ယူလိုက်ပါတယ်။အဲ့ဒီအင်ကြီးကတရဲတစီလိုလိုအဆောင်လိုလိုတွေရှိနေတယ်လို့နာမည်ကြီးနေခဲ့ပြီးဘယ်သူမှမနေခဲ့ပါဘူး။လူတွေမနေတာကြားတဲ့အင်ကြီးကိုပေါ့ချောင်ကောင်းနဲ့ရလိုက်ပြီးတန်ရှင်းရေးလို့ဖို့ကောင်မလေး၄ယောက်ကိုငှားရမ်းခဲ့ပါတယ်။ကောင်မလေးတွေအကုန်လုံးကလေတိုက်ရင်တော့တစ်ခက်ခက်ရဲကျင်နေတဲ့ဆယ်ကျော်တဲ့အရွယ်တွေဖြစ်ပြီးဒီအင်ကြီးကိုရောက်တာနဲ့ပြောဖို့ပါဖို့အရင်တွေးမိသွားပါတယ်။အိမ်မရှင်ကြီးကဒီအင်ကြီးတစ်ခုလုံးကိုတန်ရှင်းရေးလုပ်ဖို့သုံးရက်လောက်သူတို့ကိုအဆောင်ထားခဲ့မှာဖြစ်ပြီးကြီးသားတွေခေါ်မိတ်ဖို့မှာပြီးအိမ်ပြန်သွားခဲ့ပါတယ်။ဘာပဲဖြစ်ဖြစ်ကောင်မလေး၄ယောက်ကတော့နောက်ဖြစ်မှနောက်ရှင်းဆိုပြီးဘသူမှမရှိတဲ့ဒီအင်တဲကိုကောင်လေးတွေကိုခေါ်ပြီးချစ်စကန်ဖွင့်ဖို့ကိုဆုံးဖြတ်ထားခဲ့ပြီးပါပြီ။ခြံဝင်းထဲဝင်လိုက်ချိန်မှာတော့ဘင်းကမစ္စတာဟန်စလိုးလို့ခေါ်တဲ့လူကြီးတစ်ယောက်ရောက်လာခဲ့ပါတယ်။ဟန်စလိုးကဒီအင်ကြီးကအပမိနေတဲ့အင်ကြီးတစ်ခုဖြစ်ကြောင်းဒီအင်ထဲမှာနေသူမှန်သမျှအကြောင်းပြချက်မျိုးစုံနဲ့တတ်ခံလိုက်ရတယ်လို့ရှင်းပြခဲ့ပါတယ်။ဒါကြောင့်တခုခုဆိုတာနဲ့သူ့ကိုလန့်ခေါ်ဖို့မှာရင်ပြတ်ထွက်သွားခဲ့ပါတယ်။မင်းကလေး၄ယောက်ကတော့အဲ့ဒီကိစ္စတွေကိုကောင်းတဲ့သိမ့်မရှိပဲပြောဖို့ပါဖို့ကိစ္စသာတွေးနေခဲ့ပါတယ်။အရင်ဆုံးမိဖို့ကြောင့်ကိုရှင်းလင်းပြီးနောက်မှာတော့နေအောင်ရှိနေတဲ့မြောက်ခန်းကိုသွားရှင်းဖို့ပြောလိုက်ပါတယ်။၄ယောက်သားမြောက်ခန်းထဲရောက်ချိန်မှာတော့ကြောပြင်းတစ်ခုလုံးဆက်ဖြစ်ဖြစ်စိတ်သိမ့်တွေထလာခဲ့ပြီးအကောင့်ထဲမရှိတဲ့အရာတစ်ခုကစောင့်ကြည့်နေတဲ့ဆိုတာကိုခံစားလိုက်ရပါတယ်။အာတင်ပြီးမီကလုတ်ကိုဖွင့်လိုက်ချိန်မှာရှေးခေတ္တဟောင်းတစ်ခုကိုတွေးခဲ့ပြီးအထဲဖွင့်ကြည့်လိုက်ချိန်မှာတော့လူရိုးစုတစ်ခုကိုရှာတွေ့ခဲ့ပါတယ်။ရိုးစုလက်ထဲမှာရှီအောင်တမျောင်တစ်ခုကိုတွေ့တာနဲ့ပထမတော့ဒီတိုင်းထားခဲ့ဖို့စိတ်ကူးခဲ့ပါသေးတယ်။လေယောက်သားပေါ်တဲ့ခန်းထဲတန်ရှင်းလုပ်ပြီးအိမ်မောကြဖို့လုပ်နေချိန်မှာခြံဝင်းထဲမှာ gradient ပေါ်လာခဲ့ပါတယ်။ဝိညာဉ်ဘွားရောက်နေတဲ့ gradient ကအခုချိန်ထိမကျွတ်မလွတ်သေးပဲလက်ထဲမှာလူရည်ပြားနဲ့လှုပ်ထားတဲ့စာအုပ်တို့ကိုပါကင်လာခဲ့ပါတယ်။အခန်းထဲမှာမြို့သမီးလေယောက်ထဲက Rosie ဆိုတဲ့ကောင်မလေးကပိုရိတာတွေကိုသူဖမ်းဆားခဲ့တဲ့အကြောင်းတွေကိုရှင်းပြနေခဲ့ပါတယ်။သူတို့လေယောက်ထဲမှာယောက်ျားလေးတွေနဲ့မပတ်သက်ဘူးတဲ့အပြိုဆက်ဆက်ဆိုလို့မိကန်တယောက်ပဲရှိပါတော့တယ်။မိကန်ကသူ့တငယ်ချင်းတွေပြောနေတဲ့ကိစ္စတွေကိုနားရှက်တာနဲ့နားမထောင်နိုင်တော့ပဲအိမ်ခန်းထဲပြန်သွားခဲ့ပါတယ်။တငယ်ချင်းတွေကကြီးစားကိုစီရပြီးပြောနေချိန်မှာကောင်လေးဆိုလို့မူလို့တောင်ရှူစရာမရှိတဲ့သူ့ကိုယ်သူဘယ်နေရာမှာမှားနေလဲဆိုပြီးအဝတ်တွေချွတ်ကစစ်နေပါတော့တယ်။ဒီချိန်မှာတကားပဝါကို Gradient ရောက်လာခဲ့ပြီးဒီအိမ်ပတ်ရှင်ကိုလာပေးတာပါဆိုပြီးချိန်စာစာအုပ်ကိုပေးခဲ့ပါတယ်။ Rosie တို့၃ယောက်ကတော့သူတို့ DNA ရဲ့လုံသမားတွေဖြစ်လို့စာအုပ်ကိုမယူပြရစေနဲ့လို့ပြောပေမဲ့ Gradient ကအတင်းထိုးပေးခဲ့ပြီးပျောက်ကွယ်သွားပါတော့တယ်။လူထုဆန်းကြီးပေးခဲ့တဲ့စာအုပ်ကိုဆက်စုစိန်လုပ်ပြီးဖွင့်ကြည့်လိုက်ချိန်မှာအထက်မှာလက်တင်ဘာသာစကားနဲ့ရေးထားတဲ့စာရီနဲ့မကောင်းဆိုးဝါးပုံတွေကိုတွေးလိုက်ပါတယ်။၃ယောက်စလုံးကလက်တင်စကားမတတ်တာကြောင့်စာချုပ်ဘိုးတယောက်ဖြစ်တဲ့မီကန်ကိုသွားခေါ်လိုက်ပါတယ်။မီကန်ကစာအုပ်ထဲကစာရီနဲ့ပုံတွေကိုတေချာကြည့်ပြီးလက်တင်ဘာသာစကားနဲ့အတန်ထွက်ပြီးရုတ်ဖက်လိုက်ပါတယ်။နောက်ဆုံးစာကြောင်းရောက်မှဒီစာကိုအတန်ထွက်မဖတ်ပါနဲ့ဆိုတဲ့သတိပေးချက်တွေ့ချိန်မှာအရာအလုံးကနောက်ကျသွားခဲ့ပါပြီ။ဘာပဲဖြစ်ဖြစ်ကောင်းရှုပ်စရာကိစ္စမို့လို့ဆက်မဖတ်တော့ပဲမနေ့ပြန်အလုပ်ဆင်းဖို့အိမ်ခန်းထဲပြန်လာခဲ့ပါတယ်။အိမ်ခန်းထဲမှာတော့ရိုစီတယောက်တည်းသူ့ချစ်သူလာမဲ့အချိန်ကိုထူးဆန်းတဲ့စာအုပ်ကိုဖန်ရင်းကြံနေခဲ့ပါတယ်။ Gradient ကတော့ခြံဝင်းတက်ကနေအိမ်ထဲကိုချောင်းကြည့်နေခဲ့ပြီးည12နာရီတောင်ဆိုတာနဲ့စာအုပ်ထဲကမကောင်းဆိုးဝါးကြီးအရေးဟာပျောက်ကွယ်ကအပြင်ကဘာမှာတက်ဝင်လာခဲ့ပါတယ်။အဲ့ဒီကောင်ကြီးကကတ်တုံးပုံစံရေးဆွဲထားတဲ့မကောင်းဆိုးဝါးကြီးတစ်ကောင်ပဲဖြစ်ပြီးအမောင်နဲ့တိုးဝင်ပျောက်ကွယ်သွားခဲ့ပါတယ်။မိဖို့ကြောင့်တဲ့ကစားစရာယူပြီးပြန်လာတဲ့ရိုစီကအဲကမ်းမှာတန်တွေကြားတာနဲ့သူ့ချစ်သူရောက်လာပြီလို့ထင်နေခဲ့ပါတယ်။ဒီချိန်မှာမကောင်းဆိုးဝါးကြီးကရိုစီကိုတတ်ခတ်လိုက်ပြီးအမောင်တဲကိုဆွဲယူသွားပါတော့တယ်။ရိုစီရဲ့ငယ်တန်းပအောင်အော်လိုက်တန်ကိုအဲကမ်းထဲကကြားလိုက်ရပြီးမိကန်ကတခုခုဖြစ်နေပြီဆိုတာကိုတန်းသိလိုက်ပါတယ်။တငယ်ချင်းတွေကတော့ရိုစီတယောက်သူ့ကောင်လေးရဲ့ပြုစုတွေအောက်မှာတာယာပြီးဒီလိုအော်ဒတ်လို့ဘာမှမဖြစ်ပါဘူးလို့ပြောလိုက်ပါတယ်။မိကန်ကတော့တေချာသွားအောင်အဲကမ်းထဲဆင်းလာချိန်မှာတော့မကောင်းဆိုးဝါးကြီးကရိုစီရဲ့ခန္ဓာကိုယ်ထဲကိုပုကတ်သွားခဲ့ပါပြီ။ရိုစီကိုရှာတွေ့ချိန်မှာပါဇက်ကနေသွေးမဲတွေထွက်နေခဲ့ပြီးဘာမှမဖြစ်လို့အေးဆေးအိပ်ပါလို့တောင်ပြောလိုက်ပါသေးတယ်။တိတ်မကြခင်မှာပဲရိုစီရဲ့ကောင်လေးကရောက်လာခဲ့ပြီးထုံးစံတိုင်းပြောဖို့ပါဖို့ဇလန်းဆပါတော့တယ်။ရိုစီကပဲအရင်ဦးအောင်ဆိုပါပေါ်ပြစ်တင်လိုက်ပြီးကောင်လေးရဲ့လက်ဘင်းကိုသွားချုံချုံနေတဲ့ဖောက်ကသွေးတောက်လိုက်ပါတော့တယ်။ဒေးဗစ်ရဲ့အော်တန်ထက်ပေါ်လာတာကြောင့်မီကန်ကတခုခုတော့မှားနေပြီဆိုတာကိုသိနေပေမဲ့တငယ်ချင်းတွေကတော့ဒီတွဲတော်တော်ကဲနေပြီးဇက်ရှိန်တက်နေပြီလို့နားချလိုက်ပါတယ်။ဒီချိန်မှာနေအိမ်မှာရက်တောက်ပြီးမူးနေပြီဖြစ်တဲ့အိမ်ပိုင်ရှင်စီကိုဖုန်းတစ်လုံးဝင်လာခဲ့ပါတယ်။ဖုန်းဆက်သူကပမိနေတဲ့အိမ်ကြီးရဲ့ဘေးအိမ်ကပဲဖြစ်ပြီးခမရအိမ်တဲကစူးစူးဝါးဝါးအတန်တွေကြားနေရတယ်လို့ပြောလိုက်ပါတယ်။ဒီချိန်မှာမိကန်ကတော့သူကြားနေရတဲ့အတန်တွေကိုတန်တရားရှိလို့တယောက်တည်းအေကန်နဲ့ဆင်းလာချိန်မှာတိတ်ဆုံးနေတဲ့ဒေးဗစ်ရဲ့အလောင်းကိုတွေးလိုက်ပါတယ်။မိကန်ရဲ့အော်တန်ကိုကြားတာနဲ့ကျန်တဲ့ယောက်ကအေကန်နဲ့ကဆင်းလာပြီးဒီချိန်ကျမှအိမ်ကြီးထဲမှာထူးဆန်းတာတွေဖြစ်နေပြီဆိုတာကိုလက်သင့်ခံသွားကြပါတော့တယ်။အိမ်ပိုင်ရှင်ကြီးလည်းသတင်းကြားကြားပြီးချင်းအိမ်ကြီးစီကိုရောက်လာခဲ့ပြီးတကားဖွင့်လိုက်ချိန်မှာရိုစီနဲ့ပပင်းတိုးပါတော့တယ်။အရက်တော့ပြီးမူးနေတဲ့အိမ်ပိုင်ရှင်ကြီးကိုရိုစီကသူမရဲ့ဝက်လက်စလက်ခန္ဓာကိုယ်နဲ့ညှို့ယူလိုက်ပြီးဒီနေရာမှာတွေးလို့မကောင်းလို့မြောက်ခန်းထဲသွားရအောင်လို့ပြောလိုက်ပါတယ်။အိမ်ပိုင်ရှင်ကတော့ဆ ਾਇ ရကန်ကျွန်တော်မိုးစိတ်ပြားဆွဲပြီးဆိုပြီးအတူအိဖို့ပြင်ဆင်ပြီးဘောင်းမီတွေတော့ချွတ်လိုက်ပါသေးတယ်။မကောင်းဆိုးဝါးကြီးဝင်ပူးနေတဲ့ရိုစီကအိမ်ပိုင်ရှင်ကြီးရဲ့ဖွားပြက်တော့ကိုကိုက်ဖြတ်လိုက်ပြီးသွေးကိုအားရပါရဆုပ်ယူပြီးတက်ပြစ်လိုက်ပါတော့တယ်။မိကန်တို့သုံးယောက်သားကတော့ထူးဆန်းတဲ့စာအုပ်ကိုပြန်ဖတ်နေပြီးမကောင်းဆိုးဝါးရှိနေမှတေချာသိသွားတာနဲ့အနိုင်ယူနိုင်မဲ့နီလန့်ကိုရှာကြပါတော့တယ်။စာအုပ်ထဲမှာစီတန်နဆိုးရဲ့အစီရင်တွေနဲ့ဂါရာအင်းအိုင်တွေကိုတွေ့ခဲ့ပြီးညတကောင်ရောက်တာနဲ့မကောင်းဆိုးဝါးတွေကစာအုပ်ထဲကထွက်လာတဲ့ကြောင်ရေးထားပါတယ်။တ
တနီယာမှာတော့တမျောင်းနဲ့နှလုံးသားတက်တဲ့ထိုးဆိုင်လိုက်ရင်ဆုံးသက်သွားမယ်ဆိုတဲ့စာသားတွေ့ပြီးမကောင်းဆိုးဝါးကိုရင်ဆိုင်ဖို့ကြိုးစားပါတော့တယ်။ဒါနဲ့တောင်းအောင်စလုံးတမျောင်းပြန်ပြီးမျောင်းခန်းစီသွားခြင်းမှာတော့အခန်းထဲမှာတည်ဆုံးနေတဲ့အိမ်မရှင်လောင်းကိုတွေးလိုက်ပါတယ်။တီချင်းကြမှာပဲသူတို့အိမ်ထဲမှာလူသက်မိစ္ဆာကြီးရှိနေမှတရားသွားပြီးကြောက်လန့်တရားနဲ့ထွက်ပြေးကြပါတော့တယ
တငယ်ချင်းကိုပြန်တွေ့လိုက်တာနဲ့အကုန်လုံးစိတ်အေးလေးဖြစ်သွားပြီးငါကနင်တို့ကိုကြောက်တောင်စတာပါလို့ပြောလိုက်ပါတယ်ရိုစီရဲ့စကားကိုယုံပြီးကျန်တဲ့အလောင်းတွေကို၆လောက်တွေနဲ့ကန်ပြီးသွားနှိုးပါတော့တယ်ဒီချိန်ကျမှပဲရိုစီကသူ့ရဲ့မကောင်းဆိုးဟာပုံရိပ်အတွင်ပြောင်းသွားပြီးတငယ်ချင်းတွေကိုလိုက်တက်ဖို့ကြိုးစားပါတော့တယ်မိကန်လည်းဒီမိစ္ဆာကြီးကိုနိုင်ယူနိုင်မဲ့နီလန်ကတမြောင်မဲ့ရှိတယ်ဆိုတာကိုသိသွားပြီးအခန်းထဲကနေထွက်သွားပါတော့တယ်ရိုစီကအခန်းထဲကျန်ခဲ့တဲ့ကောင်မလေးကိုလည်းဂုတ်သွေးဆုပ်ယူပြီးတက်ပြစ်လိုက်ပါပြီမိကန်ကတမောင်ကိုရှာမတွေ့တဲ့ဆုံးရဲကိုအကြောင်းကြားလိုက်ရအောင်လို့ပြောနေပေမဲ့ကျန်တယောက်ကတော့တငယ်ချင်းတွေအတွက်လက်စားပြန်ချင်မယ်လို့ပြောလိုက်ပါတယ်။နှစ်ယောက်သားရိုစီမကောင်းဆိုးဝါးကြီးကိုရင်ဆန်တိုက်ခိုက်ဖို့ကြိုးစားနေချိန်မှာပဲတငယ်ချင်းမတစ်ယောက်ကိုတက်ပြစ်လိုက်ပြန်ပါတယ်။မိကန်လည်းကြောက်လန့်တကြားဖြစ်ကရှီအောင်စာအုပ်ဖွဲ့ပြီးကာရာရီရွတ်နေပေမဲ့ကြောက်လန့်နေတာကြောင့်ဘာကူမှအာရုံစိုက်လို့မရနိုင်ခဲ့ပါဘူး။ဒီချိန်မှာပဲအခန်းထဲကို Gradient ဝင်လာပြီးမကောင်းဆိုးဝါးကိုရင်ဆိုင်ဖို့ပြင်ဆင်လိုက်ပါတော့တယ်။တမောင်က Gradient လက်ထဲရောက်နေခဲ့ပြီးနှစ်ယောက်သားတိုက်ခိုက်နေချိန်မှာမိကန်ကရစ်ပလင်းနဲ့ရိုစီကောင်းကိုကောက်ထုတ်လိုက်ပါတော့တယ်။အငိုင်းမိသွားတဲ့မကောင်းဆိုးဝါးကြီးကို Gradient ကအခွင့်ကောင်းယူပြီးနှလုံးသားတက်တက်ကိုဓမြောင်နဲ့ထိုးဆက်လိုက်ပါတယ်။ဒီမိစ္ဆာကြီးနောက်တစ်ခေါက်ပြန်ပေါ်မလာအောင်အသက်ဝင်နေတဲ့စာအုပ်ကိုလည်းမိဘုံနဲ့ပြစ်ထည့်လိုက်ပြီးဇလန်းကိုဆုံးသက်လိုက်ပါတယ်။မိကန်းကိုသူတရင်ကြီးမှအဆောင်လိုနေနေရတာကြားပြီးဖြစ်ကြောင်းမကောင်းဆိုးဝါးကြီးတိုက်ထားတဲ့ဂျိန်စာမိနီလိုလူတွေကိုမကောင်းဆိုးဝါးထွက်လာအောင်လုပ်ဖို့ကူညီတောင်းခံခဲ့ကြောင်းအခုတော့သူလည်းလွတ်လွတ်လပ်လပ်သွားလို့ရပြီဆိုတဲ့အကြောင်းကိုပါပြောပြလိုက်ပါတယ်။တည်ဆုံသွားတဲ့တငယ်ချင်းတွေအိမ်ပိုင်ရှင်တွေကတကယ်မသိသေးပဲခက်တခဏမိမျောနေကြောင်းကိုပြောပြီးပျောက်ချင်းမလားပျောက်ဆုံးသွားပါတော့တယ်။မနက်မိုးတော့ချိန်မှာတင်းနေပြီးထင်းတဲ့လူတွေအကုန်လုံးပြန်တက်ရှင်လာပြီးသူတို့ဘာဖြစ်သွားမှန်းမမှတ်မိကြတော့ပါဘူးဒီချိန်မှာအိမ်ပိုင်ရှင်ကြီးကတီဗီတစ်လုံးယူလာပြီးမကောင်းဆိုးဝါးပါတဲ့ဇလန်းတစ်ခုကြည့်ရအောင်လို့ပြောလိုက်ချိန်မှာမိကန်ကသွေးပြက်ကကြောက်လန့်ကြတဲ့အော်ဟဲလိုက်နဲ့ဇလန်းကပြီးဆုံးသွားခဲ့ပါတယ်အဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ